ိုက်ကတ်ဘလော့ဂ်ကနေပြန်လဲကျွတ်စလိုက်ပါတယ်အခုပွင့်နေရသည်ရောက်ပြီဆိုတော့ကျွန်တော်မတန်းပွဲလေးစာပြီးတော့ပြန်ရိုက်ပြန်အစ်စ်လောက်ရတော့ဗောနော်ဒီရပါကျွန်တော်ရန်နဲ့ပင်ပန်းနေတယ်မနေ့ကနေ့တစ်ပတ်ကမှည့်ရတဲ့ကျွန်တော်ဂရိရှိပါတယ်အဲ့တော့ကျွန်တော်ရဲ့ဒီဘလော့ဂ်လေးရဲ့အစာကိုအခုဒီမင်္ဂလာရှိပါအောင်ဒီမင်္ဂလာအခမ်းပွဲတင်တဲ့ပွဲလေးရဲ့အတိတ်တုန်းကရကျွန်တော်ဒီဗီဒီယိုလေးနဲ့စပြီးမနေ့ကလေးကျွန်တော်အားလုံးဆက်ပြီးတော့ကြည့်စေချင်ပါတယ်။ဩမှားအောင်မယ်ကျွန်တော်ရဲ့ channel ကို subscriber လေးတွေဆက်ပြီးလုပ်ရပါအောင်နော်။ကဲမနေ့ကမနေ့မှာကျွန်တော်ဘာတွေရိုက်မလဲဆိုတော့ like ပါကြည့်ရှုပေးပါခင်ဗျ။ ကျွန်တော်မနေ့ကညကပြောခဲ့သလိုပဲကျွန်တော်ရဒီနေ့ blog လေးစတင်ပါပြီခင်ဗျာဒီနေ့ခုကျွန်တော်သွားมาကဟိုပန်းဆိုးရန်ကလေးပန်းဆိုးရန်ပေါ်နဲ့ပါလိုက်ပန်းစာရလာအဲ့လက်ဖက်ရင်ရှိတဲ့အပေါ်တက်ပေါ့เนาะအဲ့ပုံမှာမြန်မာတူရီယာမက်ဒလင်းမြန်မာဂီတာစီရိုစန်ဒီယာရီနဲ့အီဆိုပြောပြီးမဲ့ဆိုင်ဆီအမညီမာတန်တေးတန်ရှင်ဆီအမမေအောင်လင်းတို့ဟိုပညာရှင်အဖွဲ့တော့ရောက်ရိုက်ကူးมาဖြစ်ပါတယ်ရိုက်ကူးရေးကိုအစီအစဉ်လာကတော့ကျွန်တော်ရဲ့ producer ကွန်ပျူတာဘောနော်အဲဒီဘယ်တိုင်းမင်းသားယူရကျွန်တော်မကင်မရာနှလုံးနဲ့တန်းဆီရောက်มาဖြစ်တာဒီမှာမီဗန်ထရိုက်ဘော့မီဗန်တက်တက်ပစ်စနတော့မိုက်ခရိုဖုန်းဒါဟိုကျွန်တော်ကမရှိရနေရတယ်။ကဲပြီးဆက်ပြမယ်။ဟဲ့ဆောင်းဟိုဖုန်းနဲ့ပတ်ဆိုင်တဲ့ကင်မရာသတိထားအောင်နော်။တက်ပါ။အားလုံးကြတော့မိုးချောင်းစိတ်ဖုန်းစော来给他跳。哎，我ကျွန်တော်ကတော့ကျွန်တော်ရောက်ရှိနေပါပြီ。ဆီယမားကတော့ဘယ်ရန်ထွက်လာပြီတော့။တယောက်တည်းကျွန်တော်ကခုစကားနဲ့ကတော့တယောက်တည်းလို့တောင်းတာဒီနေ့တော့စာပြေလို့ကျွန်တော်တို့တချင်းလေးပါရရင်ဟိုကုလုပ်ပေးတဲ့အရာအကူရတဲ့မိတ်ဆွေတယောက်ခေါ်တာကိုလည်းလမ်းရောက်နေကျွန်တော်တို့ပတ်စကားနဲ့လာနည်းနည်းချာဒီနေ့ကျွန်တော်ကတချင်း၃ပုံတော့စရိုက်ဖြစ်မယ်ထင်တယ်၃ပုံ၃ပုံမှာကျွန်တော်ကင်မရာနှလုံးမဲ့သုံးမယ်ဟိုလန့်စ်ကိုကျွန်တော်ဟိုပုံစံခွဲထွက်အောင်ကတ်တုံးပြိုကြောတုံးဆူရီယာဖိတ်ပြာတော့ဟာဒီမှာဘယ်လိုလဲအင်းဒီဘယ်လိုလဲဆူရီယာဖိတ်ပြာတော့ဘယ်လိုလဲแล้วก็ตอนนั้นน่ะเดี๋ยวแล้วก็เสร็จๆเนี่ย
ကယ်ခုကျွန်တော်တို့ရိုက်ကူးရေးတစ်ဖြတ်နာမျိုးပါတယ်ဒီပါဆိုတဲ့အားလာတဲ့ဟောရက်ကဗီဒီယိုဘလော့ဂါတွေရိုက်တဲ့ကော်ဖီတို့ဘာလို့ရတဲ့အဆိုင်တွေကိုထိုင်ဆိုင်နံပါတ်ကျွန်တော်အတိတ်ရှာမကြည့်ခင်ဘူးဆိုင်နံပါတ်ပါဆိုင်နံပါတ်ရေးရအောင်ဟောပါဆိုတဲ့ပါဆိုတဲ့ဆင်းအက်ကဖီအဲ့ကိုရောင်းနေပါကျွန်တော်နဲ့ကျွန်တော်တင်ရခြင်းနဲ့ကျွန်တော်တို့မြန်မာတူရီယာသုံးမျိုးနဲ့အတိခက်တဲ့ချင်းလေးအတွေ့အကြုံလေးရအောင်ပါလေသူတို့လေးစားမျက်နှာချစ်ခင်တဲ့စိတ်နဲ့မှရိုက်ပြီးတော့နောက်တစ်ပုတ်ကြံတယ်နောက်တစ်ပုတ်ပီယန်နိုနဲ့ရိုက်ပြီးပြောတယ်စားတဲ့လူတွေရှိတယ်ကျွန်တော်တို့နှစ်ယောက်ဆောက်ပေးတယ်ရိုက်မဲ့ဒေတာချင်းဆရာမပြီးဘာလို့လဲမသိချက်ဆောက်တယ်အင်ပြန်ရောက်ပါပြီအင်ပြန်ရောက်ပြီးတော့တငယ်ချင်းရဲ့မိမရခေါ်ပြီးတော့အပြင်ခဏထွက်အဖြစ်ပါလေကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကိုတော့အင်ရောက်ပါကျွန်တော်အင်ရောက်ပါပဲကျွန်တော်ပြောပါတော့ဟုတ်ကဲ့စိတ်သားလေးရဖြစ်တော့ကောင်းဒါကျွန်တော်တို့လင်မြန်ရဲ့ဆိုင်ထိုင်တုံးပါဦးလေးတယောက်သူကိုယ်တိုင်လှုပ်ထားတဲ့လက်မှုပညာအမြင်ပြန်သေးဦးတနာလို့ရန်တဘောကြာကတည်းကြောင်းမြမကောင်းစီလို့ရတန်ပါလေ9000ပဲပြီးရတနာပါလို့ပြီးရဆိုတာအဲ့ဒါ9000ပဲပြီးတဲ့ကဩမအမှန်ရောက်တာ9000နဲ့မှအမိမသူ့အိမ်မြန်တော့ကြာမှာဆိုတနာပြုတ်ပဲလို့ဆိုပြီးတော့ဒါလည်းအဦးလေးကမိမကိုလက်ဆောင်ပေးရ9000နဲ့အမှန်9000ပဲမှာဟာတဲ့ကျွန်တော်ရောအဲ့လိုမျိုးတွေမြင်မနေတတ်ဘူးပြစိတ်ကကျွန်တော်မိမအမြဲတမ်းကျွန်တော်ညာဘက်လက်ချော်လိုက်ဆိုအမြဲတမ်းပြောဟာတကြီးတိုင်းတောင်းသမီးအာမကိုခြင်းဟိုဟိုအဲ့တကြီးတွေသူသနာတယ်ပိုင်းအခုကလည်းပါကိုယ်စားတောင်းနေအရှင်ပါအဲ့လိုဖြတ်သွားတော့လာမရောက်ပါဘူးကိုကလမ်းခေါ်ပြီးကိုကသွားပြီးဒီတော့မှကျွန်တော်ပြောရင်ဘယ်လိုထပ်ပြောမလဲဆိုင်ဦးမှာဘူးပြပြနေမှာပါလဲဆန်းကြောင်းလည်းဟုတ်ပါဆန်းကြောင်းတော့ကျွန်တော်လည်းထိတ်ကအဲကျွန်တော်မြင်းကြီးကုန်းဒီကွန်စနာရှိဦးလီဟာပြောတာဒီနားတော့ကျွန်တော်လည်းကဒီအလိုက်ဒီမှာသွားပြီးထိုင်တော့ကြရင်လည်းအငဲမဝနဲ့ဒီပါပဲစီးရင်ပိတ်ငယ်ဘော့သတိရရင်ဒီတော့လို့ဆိုကျွန်မလာခဲ့စားကြလာမောင်ငယ်ဘောသတိရတယ်ပြောလိုက်သတိရငယ်ဘောငယ်ဘောဆိုတော့မူလာဆိုတော့သမင်းရောစားအောင်အိမ်မှာသမင်းရှိရတာငယ်ငယ်ရောဝချူဟုတ်တယ်ဟာဒါပါစိတ်ကောက်တာဟမ်အခုကတော့ကျွန်တော်ပါနှစ်ယောက်ရဲ့အိယာချင်းတော်လို့ကျွန်တော်ဝယ်အိတ်တရားပါတားရင်းရတူတူစဉ်းစားကြည့်တာသူတို့ညရဲ့အိယာလေးရောက်ကျွန်တော်အိလိုက်ရတာအရန်ကိုအေးချမ်းမြွေထွေးပြီးခလေးဘဝကစားကုန်လေးတွေကိုပြန်အောင်သွားလို့စိတ်ကလှုပ်လေးဖြစ်သွားမတားညအေးကုန်ရောပါတီအောင်ကြောက်ချဲ့ပြီးတော့ဖက်ပြီးတော့နေနေကြတာအိမ်မောင်းအောင်ကြားနေတာပြောပြီးအဲ့နေဟိုတော့ငါတော့အချက်ပဲအလိုလိုပါဗျာကျွန်တော်ရဲ့ဘလော့ကစကားပြောဖို့ကျွန်တော်ဒီနေ့အရင်ပင်မန်းတယ်ဆိုက်ကူရတဲ့နေ့ကိုပတိရပြီးတော့ကင်မရာနှလုံးကိုရောက်တဲ့အခါ
တောင်းတုံးထားခဲ့တာသင်းလေးဘုတ်ဟိုလေးဘုတ်ကိုတရရရရဆိုလို့တဲ့မျိုးမထင်နဲ့ကျွန်တော်ကဟို music video ပုံစံမျိုးတဲ့ documentary ပုံစံမျိုးနဲ့တကယ်မြန်မာဂီတဆရာလေးရဲ့ဟိုတိခတ်မှုသူ့ရဲ့ပုံရိပ်ကိုကျွန်တော်လိုချင်လို့ရိုက်တာမျိုးတော့အဲ့တော့မြန်သွားလားမြန်တော့မြန်ပြီတနေ့ကုန်ကြားတယ်ဒီကင်မရာကနှလုံးနဲ့ကျွန်တော်ကအ3 round 4 round အလုပ်ရိုက်တာမဟုတ်လို့ပါဘူးကျွန်တော်ပြောချင်တဲ့အကြောင်းအရာကိုမလက်ပြောင်းဆက်ပါမယ်အခုတော့ကလေးဘွားကစားကွန်းလေးတို့ခံစားတဲ့တားနှစ်ယောက်နဲ့အတူကျွန်တော်အိတ်လိုက်ပါအောင်ပါညာစစ်စရာကဲနောက်တည့်ရက်ကူသွားပါပြီကျွန်တော်မနေ့ကဟိုမြန်မာတန်အချင်းသွားရိုက်ပြီးတော့အဲ့အဇူရန်အက်ခရီဒီမှာကျွန်တော်ကြံခဲ့ကျွန်တော်ရဲ့မိဘန်းတွေနောက်ပြီးတော့ဘတ်လိုက်မိလေးတွေအကျန်တဲ့ဟိုပစ္စည်းပစ္စည်းအတူအထွာအိတ်တွေပေါ့အဲ့စကူကုန်းနဲ့ကြံခဲ့လို့ကျွန်တော်ပြန်သွားပြီအဲ့ကျွန်တော်နှစ်နေရရိုက်လိုက်ရအဲ့ဆိုင်နောက်တစ်ပတ်ဆိုင်ရှိအာလာဒင်ကစားကွင်းပေါ်တဲ့ကကော်ဖီဆိုင်ရဆိုတော့ကျွန်တော်ပြန်သွားတော့ဆိုတော့ပိတ်ပါမီးပြတ်တာလည်းပါအခုကမီးကညနေ9:00နာရီပျက်သွားပြီလေမနက်ပိုင်းဆိုတော့10:00နာရီတော့ရောက်လာအခုတော့သွားတာတော့ကျွန်တော်ကြားတယ်ဒီနေ့က show smoke နဲ့မဟုတ်ဘူးဆိုတော့ကျွန်တော်အသွားတော့ကျွန်တော်ဘတ်စကားဒီမှာကျွန်တော်ပစ္စည်းပုံနဲ့ကားငှားပါမယ်။လောဆယ်မှာတငယ်ချင်းနဲ့ခရနောပေါ့စီကင်းတစ်ဖေးတိုင်းနဲ့ခဏလေးဟိုတွေ့လိုက်။ဒါ38လမ်းအလယ်လမ်းပေါ့။ပစ္စည်းကကျွန်တော်ညနေတိုင်းညီပါ။ကျော်ဖြစ်တဲ့ကျွန်တော်တငယ်ချင်းနေရှိလို့ဟုတ်စီဆိုင်ရယ်အရင်နှခမ်းတွဲအကျော်တငယ်ချင်းအိမ်ပြန်နေပါပြီကဲကျွန်တော်ဒီနေ့ဘလော့ကတော့မကြခင်ပါကျွန်တော်ပြောချင်တဲ့အကြောင်းအရာတွေပြောရင်းနေပဲအတီဘလော့တစ်ခုစားတော့ပြီးပြီဗောနော်အခုကျွန်တော်ပြောချင်တဲ့အကြောင်းအရာတွေကကျွန်တော်ကဟိုခလေးဘဝတဒန်းတန်း3တန်း4တန်းအရွယ်ကြီးရှိခဲ့တဲ့ရုပ်ွက်တွေကအဖြစ်ပြက်ဆိုတော့အမေကိုတေးကြောင်းလာမေးအမေကကျွန်တော်မှတ်မိရကတော့မှန်တယ်ဆိုကျွန်တော်ပြောမယ့်ကိစ္စကဆိုတော့လွမ်းမိုးကိစ္စအရမနေ့ကဘလော့ရိုက်ဟောအပီးရိုက်မယ်ဆိုဒီနေ့ထိအပီးသေးဘူးဒါနောက်တစ်ရက်ကူးနေပြီအခုကနောက်တစ်ကျွန်တော်ရဲ့ဘလော့ကဟောသူများလည်းလို့ daily blog နေ့စဉ် blog တွေပါမှုတော့ကျွန်တော် weekly တွေပါဖြစ်လာတစ်ပတ်စာနဲ့ဖြစ်လာဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ပြောရင်လည်းအကြောင်းအရာနဲ့ကျွန်တော်တင်ဆက်ခြင်းနဲ့ပုံစံကျွန်တော်သိစေခြင်းနဲ့ဟိုကျောင်းရစကလုံးတွေကိုကျွန်တော်ရဲ့ဟိုကြည့်ရှုသူတွေတယောက်ပဲဖြစ်ဖြစ်ဆယ်ယောက်ပဲဖြစ်အတိအကျများသွားလဲဆိုလို့ရှင်တော့ကျွန်တော်ဒီရိုက်ရတာပဲကျွန်တော်ပျော်တာပေါ့နော်ကျွန်တော်လည်းတန်တယ်ပေါ့ကျွန်တော်ပြောမယ့်အကြောင်းအရာကအခုပါဒီရပိုင်းဖြစ်နေတဲ့လွှမ်းမိုးမှုလွှမ်းမိုးအမှုမို့လို့လွှမ်းမိုးမှုဒီနေ့ဒီပိုင်းပြင်ရမိုးရွာနှစ်ရက်ရှိပြီနော်မ
ုံတိုင်းရှိလို့ကျွန်တော်ငယ်ငယ်ကနေခဲ့တဲ့ဟိုစัญญาဟိုဘချမ်းပေါ့ကျွန်တော်ငယ်ငယ်မှာစัญญาအခုခေတ်ဆိုတော့တော်တော်လေးကျွန်တော်ငယ်မှာကျိုးဆက်လို့ခေါ်တယ်အတော်တော်လမ်းလို့ဇလွန်လမ်းတော့ဟိုဘချမ်းအဇယောက်ဒီလမ်းဘက်ကအရင်အဲ့လိုလမ်းအကျယ်ကြီးမဖောက်ထားအမြေကြီးလမ်းကျွန်တော်စပင်းသွားညှက်လို့ရှိရင်ကျွန်တော်ကအဆူတော်လွှမ်းမှုရဲ့ပြင်တော်ရင်အကြီးရှိတယ်အေးဆန်ရှိအဲ့ဘေးနာကက်ရဲ့စပင်းရဲ့ဆံမှာညှက်အဲ့တော့ကျွန်တော်အသက်က6နှစ်9နှစ်10နှစ်9နှစ်လောက်ထိကျွန်တော်သူငရန်းနေကျွန်တော်၄တန်းထိကျွန်တော်အကျိုးဆက်မှာနေကြီးတာတော့မှကျွန်တော်တွေက9တန်း6တန်းမှကျွန်တော်တွေဒီဘက်စမ်းချောင်းကိုဒီဘက်စမ်းချောင်းကိုပြောင်းတော့စမ်းချောင်းလမ်းကိုပြောင်းတော့ကျွန်တော်အဲ့အဆူရောလွမ်းမိုးနဲ့ကျွန်တော်အမေရဲ့အထက်ကကျွန်တော်ရဲ့ဦးလေးအငယ်ပေါ့ကိုဆုံးသွားရင်ဦးပေါ်ပြီဆိုတော့သူတို့ကလုံးဝခေါ်နေဘာလမ်းမှာအရင်ခေတ်ကတိုက်စီအနည်းမပေါ်ခင်က public တိုက်စီလို့ခေါ်ရပြအဲ့အချိန်ကကျွန်တော် public ဆိုတဲ့အသုံးတော့ကျွန်တော်အဲ့အချိန်ကတော့သိရဘလက်တိုက်စီလို့လည်းခေါ်တယ်နမတ်အနဲ့နဲ့တိုက်စီငှားတာပေါ့ဗျာကျွန်တော်နေပါတယ်ဗါတယ်မွတ်စလင်စေယုံရဲ့အရှင်ပါတော့ဂိတ်ထိုးတာကျွန်တော်ဦးလေးကဂစ်တာလည်းရန်ကောင်တက်တူးတခုတော့အပြည့်အခုခေတ်ခေါ်ဆိုတော့ဇိုးထားပေါ့ဗျာတဲ့နော်35လမ်းမှနေကျွန်တော်ဦးလေးအခုကြောင့်လမ်းကြည့်ရမဟုတ်ကျွန်တော်အိမ်မှာကြွတဲ့ကောင်တက်သွားလမ်းကြည့်ကျွန်တော်ဦးလေးနဲ့သူနဲ့ငယ်တငယ်ချင်းနေကျွန်တော်ဦးလေးကျွန်တော်အမေကညီမနှစ်ယောက်အကို3ယောက်အကိုဝင်းခွဲနဲ့ဆိုရင်အကို5ယောက်အကို6ယောက်ကြားမှနေအကို6ယောက်ကြားမှနေသူတို့ကညီကိုတဝမ်းခွဲဆိုတော့တိုင်နေရတော့သူတို့ကလောကဆိုရှယ်ကြတယ်အဲ့လိုအဲ့မှာဥဒမ်းမိုးနဲ့ဥဒမ်းမိုးဆိုကျွန်တော်ဦးလေးအတွက်နဲ့ကျွန်တော်ခေါ်တာပါအမှန်တရားအစိုးရလွှမ်းမိုးအစိုးရလွှမ်းမိုးဥဒမ်းမိုးနဲ့ကျွန်တော်ဦးလေးကတငယ်ချင်းအဲ့တော့ကျွန်တော်တွေအဲ့လိုမျိုးမျိုးထဲမှာကြောင်းတော်တော်ကျွန်တော်တို့ငွေရစီရအကြောင်းကားကညာစီရှိရကမတန်စီရအဲ့ဟောမင်းသမီးမေတန်တို့အဲ့နာမှာသူတို့အလှပြင်ဆိုင်ဖွင့်တာကျွန်တော်မှတ်မိသေးတယ်အဲ့ကြောင့်စီရ3မိန်းကားစီရအမလေးဘင်းချက်3မိန်းကရှင်3မိန်းကစီတို့ရှင်ကျွန်တော်တို့စုရည်ထိတိုင်ရတယ်ကျွန်တော်တို့တက်တဲ့ကြောင်ကအမကလေးကြောက်တာဒါဘာလမ်းမှာတက်တာအပြန်ရောက်ရှင်တော့အဆန်၈ချက်ပဲပြေးရအလေးဘင်းကလည်းကျွန်တော်ပြန်ကျွန်မီသားစက်ညံမိုးချုံမှပြန်အမျိုးထဲမှာလည်းအဖွားအိတ်တိန်ရှိတော့တခါကျကျွန်တော်ဘတ်စကောက်မှာကျွန်တော်အဲ့ဦးနှမ်းမိုးတွေ့ရသူတဲ့ဘတ်စကားစီတောင်အဆောဖြစ်နေဒီမှာကျွန်တော်ညီမလေးဟိုသူပေါ်ဝါတင်ဟဲ့ကျွန်တော်သဝင်တူတာမှတ်မိသေးတယ်အဲ့ဟောအဲ့တော့ကျွန်တော်ဆက်ဆက်ပြောမယ်အတူတူတူကောင်မလေးအတူဟွာပေါ့ထားပါတော့ကျွန်တော်မှတ်မိတာပေါ့အကျွန်တော်မှတ်ရမယ်ဘုပါပင်စီတချင်းပေါ့နော်အမှန်ရတော့ဟုတ်တယ်စီစီမှာတို့ကပင်စီပဲရေးရလို့ဖြစ်တယ်ဗျတချင်းနဲ့မှာလည်းပင်စီဆိုပြီးနှစ်ခေါက်ဆိုရယ်တိတ်ချရတဲ့ပင်စီရယ်စိတ်ညရရပန်စီဖြစ်သွားသိချာနောက်ဆုံးလို့ရတယ်မှန်ပန်စီဗျ PNSY ပန်စီဟောအင်္ဂလိပ်နာမည်ပန်စီဘာလို့အဲ့လိုပြောဆိုတော့ကျွန်တော်ကြွားရလဲမဟုတ်ကျွန်တော်တို့အမေခစ်ကဘိုးကျောင်းတက်တယ်မြန်မာကျောင်းတက်တယ်သူတို့မြို့မသုံးကျောင်းတို့အဲ့လိုဘိုးကျောင်းတက်တယ်ကျွန်တော်အမေနာမည်ကရှယ်လီကျော်ညွတ်ကျွန်တော်အတော်နာမည်ကဒေါ်လီကျော်ညွတ်ဆနပြောတဲ့လွှမ်းမိုးရဲ့တငယ်ချင်းကျွန်တော်ဦးနာမည်ကဘော်ဘီကျော်ညွတ်ဆန်နီကျော်ညွတ်ပီတာကျော်ညွတ်အဲ့လိုမျိုးနာမည်တွေကျွန်တော်အရင်ကတော့နာမည်တွေရဲ့အရှိမအင်္ဂလိပ်နာမည်လေးတွေသုံးရအဲ့တော့အစလိုလွှမ်းမိုးကြီးကလည်းသူ့ရဲ့သူချစ်တဲ့ကောင်မလေးသူချစ်တဲ့အမျိုးသမီးရဲ့နာမည်မှာအင်္ဂလိပ်နာမည်တစ်ခုရှိခဲ့တယ်။အသူ့နာမည်ပန်စီရဲ့နော် PNSY ပန်စီအဲ့ဒီကြောင့်သူကပန်စီဆိုတဲ့ဟာတော့ဆိုတယ်။ဒါပေမဲ့ကျွန်တော်တို့တချင်းနေစီစီတင်တဲ့အခါမှာဘာညာမှာစကလုံးအသုံးနှုန်းတွေကပြီးတော့စာသားရိုက်တဲ့အခါမှာပြီးတော့နောက်စဉ်းစားကြည့်ပြ။အခုခင်ဗျားတို့မြင်နေတဲ့ပင်စီဆိုပြီးတော့ကာရာအိုကေစာတန်းထိုးတဲ့ဟာပိုင်းတော့အခုကျွန်တော်တို့ကြီးရဲ့ရွယ်မှာပေါ်လာတာ။ကျော်ကာရာအိုကေခရုပေါ်မှာပေါ်လာတာ။ဦးခင်မောင်ကြီးကာရာအိုကေဦးခင်မောင်ကြီးကာရာအိုကေဆိုချားမဟုတ်ကျွန်တော်နေခဲ့တဲ့မြို့ရဲအိမ်အရှိကမ်းမှာပဲသူတို့ကဟိုနိုင်ငံသားကိုလူပို့တဲ့ agent company ထောင်းခဲ့တာဦးခင်မောင်ကြီးဆိုသူလည်းစမ်းကြောင်းဇလွန်လမ်းမှာနေခဲ့တာသူတို့ခင်မပေါ်ခဲ့တာသူကသူတို့ကာရာအိုကေသူတို့အရင်လုပ်ခဲ့တယ်အဲပြီးတော့မှသူကျော်ကာရာအိုကေပဲထပ်ပေါ်လာအဲ့တော့စာတန်းထိုးတဲ့အခါမှာမြန်မာလူမြန်မာမျိုးပြတဲ့အခါမှာပါဆောက်ငက်သက်ပင်စာလုံးလုံးတင်စံကစီပင်စီဒါပေမဲ့အင်္ဂလိပ်အတန်ထွက်ဆိုရင်အင်္ဂလိပ်စကားလုံးပါဆိုရင်ပန်စီဆိုပြီးရေးတာကျွန်တော်အဲ့လောက်ပဲပြောမယ်။ဘာလို့ကျွန်တော်အခုကျွန်တော်ပြောရတယ်သူများကိုတိုက်ခတ်တာလည်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ကငငယ်လေးတည်းကကျွန်တော်ကတချင်းကိုအရန်ကြိုက်တယ်။ခိုင်ထူး
မကောင်းလဲကိုပဲကောင်းလဲကိုပဲတဲ့ကြိုက်တာပဲခင်မောင်သူရဲ့ကြံ့ကြံ့ဖက်မိမ့်မယ်မြစ်ချစ်လဲကြိုက်တာပဲပူပူဟန်ရဲ့လက်ပြာငယ်ကလေးလဲကြိုက်တာပဲအဲ့တော့ဆိုးရင်လို့ပါဆိုတော့ကနည်းနည်းကြီးွားမှာ6တန်း9တန်းမှာကြိုက်တာငယ်သူမှုလို့ပါအဲ့ဦးလန်းမှုလို့ပါဆိုတော့ကျွန်တော်ကကြိုက်ခဲ့တာအဲ့တော့ဒီကျွန်တော်ကဒီ blog ရိုက်နေတဲ့အချိန်မှာဒီအဖြစ်ပြက်လေးကိုကြုံတဲ့တကြောင်ဒီ blog ရဲ့အဆုံးအားလုံးကိုသိစေချင်တဲ့ဘုံသူတရာတစ်ခုနဲ့ပဲအဆုံးတတ်ခြင်းနဲ့အတွက်ကြောင့်ကျွန်တော်ဒီအကြောင်းအရာနဲ့အဆုံးတတ်လိုက်ပါဒီအကြောင်းအရာမှာအခုမှားပြီဆိုတဲ့သူတွေကိုလည်းအပြစ်မတင်ပါဘူးဘာလို့ဆိုတော့အခုနာမည်ကြီးနေရမှားပြီဆိုတဲ့ညီမငယ်နှစ်ယောက်တင်မှားတာမဟုတ်ပါဘူးကာဘာဆောင်းဆွဲတို့တို့များမှားတယ်ဟိုဟိုတလောကဆိုလို့ရှိရင်တိုင်နှလုံးဂစ်တာဆိုင်ပြည့်နာမည်နဲ့ကာဘာဆိုတဲ့အဲ့တမီးလေးနှစ်ယောက်နဲ့ညီလေးတစ်ယောက်ဆိုတော့မာလေးအတန်အတွက်မှားတာပဲအခုကအတန်အတွက်မှားတဲ့ပုံမှာသူတို့အပြစ်တင်တာမဟုတ်ပါဘူးအတန်အတွက်အမှန်နဲ့အဖြစ်ပြက်အမှန်ကိုနာမည်အမှန်ကိုပဲကျွန်တော်ကတင်ဆက်ခြင်းဖြစ်ပါတယ်ဒါဘသူဘသူမှတိုက်ခိုက်တာလည်းမဟုတ်တိုက်ခိုက်လို့လည်းကျွန်တော်ပတ်စံနေမရဘူးလို့ကျွန်တော်တို့လည်းအကျိုးမရှိပါဘူးကျွန်တော်ရဲ့ blog မှာဟိုအမှတ်တရတစ်ခုအနေနဲ့ကြံခဲ့ခြင်းလို့ပဲကျွန်တော်ဒီအကြောင်းအရာပြောလို့ဖြစ်ပါတယ်ကျွန်တော်ကဒီနေ့ blog နာမည်ကိုကျွန်တော်ပေးလိုက်ပါကျွန်တော်ရဲ့ blog name ကပန်စီအားလုံးကိုနိုင်ပါနောက်ဘလော့မှာပြန်ဆောင်